ဟုတ်ကဲ့ကျွန်မဆင်လေးကိုပိတ်သက်ကြီးကျန်ရတဲ့ဗီဒီယိုတွေကအရင်မှဝမ်းတာတို့ရမယ်ဗီဒီယိုဖြစ်ရပါတယ်ကိုကြိုးစားထားတဲ့အရာလေးတခုရချင်သွားတယ်အရာထင်သွားတယ်မဟုတ်ရင်တော့မလုပ်ပြောမလဲဟိုပျော်ပျော်ရဲပေါ့နော်ပျော်ရဲညီမပြီးရင်ညီမတို့ဒီသင်လေးကိုဆိုဝင်ပေးတယ်ကိုဝေကြီးကိုလည်းဒီနေရာနေကျေးဇူးတင်ပါတယ်လို့ပြောချင်ပါတယ် ကျွန်တော်မြန်မာစူပါစတားစင်ဂင်ကိုတက်မာဂရေရကေကမအရင်ချင်းဆိုတာကောင်းတယ်အတန်လည်းအရင်ကောင်းတယ်အဲ့မာဂရေရတူတူကြိုးစားနေကြတကယ်ချင်းတွေလို့ပြောလို့ရပါတယ်ကိုတကယ်ချင်းချင်းတွေလာပြီးအားပေးခြင်းနဲ့အဲ့အတွက်ကျွန်တော်ကဒီပွဲလေးကိုရောက်လာတာပါဟုတ် ဟုတ်ကေကေမောကဒီကျွန်မဆိုတဲ့ချင်းလေးကဟိုအော်ဖီရှယ်မထွက်ခင်တည်းကပြိတ္တကြားရမှာလဲဒီအဲ့ချင်းလေးကလူကြီးကြိုက်ကြရပေါ့အဓိကမိတ်ကလေးပြိတ္တကိုကိုစားပြည့်ချင်းပေါ့နော်ကျွန်တော်တို့အများကြီးသူ့ကိုမျှော်လင့်ထားတယ်အောင်မြင်ပါစေဆိုတောင်းပေးပါတယ်ခင်ဗျာ ပထမဆုံးဝယ်တဲ့အယောက်50 ကို KD ကျမဆိုတဲ့ဒီဘောနော်ကျမ title နာမည်လေးပါတယ် t-shirt လေးတွေအထည် 50 အရန်ကြိုက်တယ်ကျွန်မတဲ့ချင်းကိုနားထောင်ပြီးရခါမှာဟိုပြောရရင်ကိုရီကလည်းအရန်ကျန်းတန်းနဲ့ဘဝမျိုးဟာနေဖြတ်လာတာလို့ပြောလို့ရတော့သူ့တဲ့ချင်းလေးကရင်ထဲကိုတိုက်ရိုက်ထိတယ်အရန်ကြိုက်တယ်အောင်မြန်ပါပါညီမလေးကကျွန်မတဲ့ချင်းရဆိုင်တယ်ကျွန်မမလို့ရိုက်တယ်ကျွန်မကိုဖေးမမဲ့သူမရှိတယ်မဲ့ခေရဲ့ချမ်းချာတယ်ကျွန်မတိုင်းတွေတွေ ကြည့်ရအောင်အားလုံးပဲအားကြီးရဲ့ကျွန်မအခွေလေးကိုဝယ်ပြီးတော့မှအားပေးပြီးတော့မှဝေဖန်ပေးကြပါအောင်လို့ကေတရားနဲ့ပြောချင်ပါတယ်ရှင်ကျေးဇူးတင်ပါတယ်ဒီရက်တချင်ပုတ်စီအပုတ်စီတိုင်းလဲပြည်သက်ဒီရှင်နေရဆန္ဒရည်နဲ့ထပ်ထူကြပြီးတော့အရန်ကိုကြိုက်နှစ်သက်ရရဲ့တချင်တွေဖြစ်ပါစေလို့ဆုတောင်းပေးပါတယ်ရှင်ဟုတ်